ကျွန်တော်နာမည်ကတော့ဦးအယ်ဆိုထန်တူပါပုတ်ဖော်ပွဲတော်တရုတ်မြန်မာနိုင်ငံပြုလုပ်တဲ့ပွဲတော်တော့ကျွန်တော်10ကြိမ်တိတိပေါင်ခဲ့ပါတယ်ပြီးခဲ့တဲ့9နှစ်ကာလတော့မလုံနိုင်တဲ့အတွက်ကြောင့်မလို့အဲ့ဒါအပါဝင်ဒီနှစ်စပြီးလုပ်တာနဲ့ဆိုတော့ကျွန်တော်10ကြိမ်တိတိပေါင်ခဲ့ပါတယ်ပုတ်ဖော်ပွဲတော်ကိုကျွန်တော်နှစ်စဉ်တက်ရောက်လာခဲ့တဲ့အတွေ့အကြုံရဆိုရင်အမှတ်တရအများကြီးရှိပါတယ်ပုတ်ဖော်ပွဲတော်ဟာတရုတ်နိုင်ငံနဲ့မြန်မာနိုင်ငံအစိုးရချင်းလှုပ်တဲ့ပွဲလို့တာမန်အားဖြင့်မြင်နိုင်ပေမဲ့တကယ်တော့ပြည်သူအချင်းချင်းနိုင်ငံနယ်စပ်ရဲ့ပြည်သူအချင်းချင်းဟာပုံမရင်းနှီးပြီးမှအပြန်လှန်လေးစားဖို့အပြန်လှန်အတိမတ်ပြုဖို့အခြေခံတဲ့ပွဲဖြစ်တယ်လို့ပဲကျွန်တော်ယုံကြည်တယ်အဲအကြောင်းလို့ပုတ်ဖော်ပြုလုပ်ခြင်းအပြင်ကျွန်တော်တို့နိုင်ငံအစိုးရအချင်းချင်းတာမကဘူးပြည်သူအချင်းချင်းလည်းပိုပြီးမှယဉ်နှီးစေတယ်ပိုပြီးမှကျွမ်းဝင်စေတယ်တယောက်တော့နားလည်မှုပေးနိုင်စေတဲ့ပွဲတော်လို့ကျွန်တော်အနေနဲ့တော့မြင်ပါတယ်လာမဲ့ကာလမှာဒီလိုပေါက်ဖော်ပွဲတော်ကြီးကြီးကျယ်ကျယ်ပဲဒီထက်သာ၍ကြီးကျယ်တဲ့ပုံစံမျိုးနဲ့ပဲဖြစ်ပေါ့နော်ပြည်သူအချင်းချင်းပိုပြီးမှယဉ်နှီးစေတဲ့နိုင်ငံတော်အစိုးရအချင်းချင်းပိုပြီးအယဉ်နှီးစေတဲ့ပွဲတော်ဖြစ်ဆက်လက်ပုံဖော်ပြီးမှဖော်ဆောင်ဖို့ရအတွက်ကျွန်တော်အနေနဲ့အများအားဆုတောင်းပါတယ်အဲ့လိုလဲဖြစ်မယ်လို့ယုံကြည်ပါတယ်